အားလုံးပဲမင်္ဂလာပါခင်ဗျာဒီတစ်ခါမျက်ဝင်ပြီးတော့မှာတော့ Facebook ကို hacker တွေအလွေတကူမဟက်နိုင်အောင်ပြုလုပ်တဲ့နည်းလမ်းလေးပဲဖြစ်ပါတယ်တင်းရဖြစ်ဖို့အကောင့်ကိုရှင်းမနေလို့ဆိုရင်ဒီနည်းလမ်းလေးကိုလုပ်ထားBefore you know you're older, so sober, alone look, you getting my cold shoulder. You crying like it's rain, you causing all the pain. No closure, I'm colder, you getting nothing, Joker. Get down.Nothing, Joker.